ကျွန်တော်တို့ဒီ2020နှစ်နဲ့မှာပေါ့နော်အကြမ်းမဆစ်ကောင်စီဘက်ကနေပြီးတော့မှတရားမဝင်တဲ့တရားမဝင်တဲ့ဒီသူနဲ့အကြမ်းမဆစ်ကောင်စီနဲ့ပူးပေါင်းထားတဲ့မတရားသောသူကြီးတွေကနေပြီးတော့မှတရားမဝင်ဘာမဝင်တမ်းမဝင်တဲ့တရားစီရင်ချက်တွေသူတို့တောက်လျှောက်ချတာလေမယ်အဲ့လိုတောက်လျှောက်ချတဲ့ဟာတွေအားလုံးကိုကျွန်တော်တို့ပြည်သူပြည်သားအပေါင်းကတဘာဝကြကြနဲ့ကျွန်တော်တို့ကသုံးသပ်ပြီးတော့မှအချင်းချင်းကိုကျွန်တော်တို့ပြောရမှာဖြစ်ပါတယ်အခုအကြမ်းမဆစ်ကောင်စီကနေပြီးတော့မှမေဆုနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့တရားစီရင်ချက်တွေပါတယ်ချတယ်တကယ်ဆိုလို့ရှိရင်အဲ့တရားစီရင်ချက်ချတယ်ဆိုကြတာဒီတရားစီရင်ချက်ဒီတရားဝင်သလားမဝင်ဘူးလားကိုကျွန်တော်ပြန်သုံးသပ်မယ်နောက်ဒီအကြမ်းမဆစ်ကောင်စီလုံနေတဲ့လုံပေါက်တွေဆိုတာဒါတရားမဝင်တဲ့လုံပေါက်တွေဖြစ်တယ်နော်တရားမဝင်လုပ်ပေါက်တွေဖြစ်နေတယ်ဒီမိုကရေစီလမ်းစဉ်အရပြောရမယ်ဆိုလို့ရှိရင်မဲမတမမှုကိစ္စနဲ့ဆိုလို့ရှိရင်တဘာဝကြကြကိုပြန်ရှင်ပြန်ရမယ်ပြီးလို့ရှိရင်အမေစုတို့တမရာကြီးဦးဝင်းမြင့်တို့ကိုအခုရခုလိုမျိုးဖမ်းတာတွေစီးတာတွေချုံနောင်တာတွေဘူးလုံပိုင်ခွင့်တို့မှမရှိဘူးလုံပိုင်ခွင့်မရှိဘူးအကယ်၍ NLD ကနေပြီးတော့မှမဲရမတမမှုဖြစ်ခဲ့တယ်ဆိုရင်တော့မှပြည်သူလူထုနဲ့ပတ်သက်ပြီးတော့မှဒီကိစ္စကိုဖြေရှင်းရမှာအကြမ်းမဆစ်ကောင်စီကသူ့ရဲ့စိတ်ကြိုက်သူတို့ရဲ့ဂွင်နဲ့လုံးဝကိုဒီမဲမတမမှုကိစ္စကိုဖြေရှင်းပိုင်ခွင့်မရှိဘူးမြန်မာနိုင်ငံမှာဖြစ်ပျက်တဲ့ပြဿနာတွေအားလုံးကပြည်သူလူထုနဲ့ပဲဖြေရှင်းရမယ်အခု NLD ကမဲမတမမှုပဲပြောလိုက်ပါဦးမဲမတမမှုဆိုရင်တော့မှတတိုင်းပြည်လုံးမှာရှိနေတဲ့ပြည်သူလူထုနဲ့ဖြေရှင်းရမယ်လက်နက်ကင်စရာမလိုဘူးအကြမ်းဖက်စရာမလိုဘူးနော်လက်နက်ကင်စရာမလိုဘူးအကြမ်းဖက်စရာမလိုဘူးအဲ့ဒါမျိုးအဲ့တော့အခုအကြမ်းဆစ်ကောင်စီအခု तू လုံနေတဲ့လုံပုံလုံနီးတွေကဘာလဲဆိုလို့ရှိရင်မြန်မာနိုင်ငံမှာ तू ပတ်စံထိုင်ဖြုံနေတာအကြမ်းဆစ်ကောင်စီပတ်စံထိုင်ဖြုံနေတာပတ်စံတမင်တက်တက်တိုင်းပြည်ဘန်နာကိုတမင်တက်တက် तू ဒီဖြုံတီးနေတာ ਨੇ အတူတူပဲအခု NLD ကနေပြီးတော့မှ Okay မဲမတမအူဆိုလို့ရှိရင်တဘာဝကြကြပြည်သူထောက်ခံပွဲတွေသူတို့စီယုံလေအဲအကြမ်းဆစ်ကောင်စီဘက်ကနေပြီးတော့မှဟိုကြက်ကရင်နဲ့ဖွံ့ဖြိုးရေးအသင်းတွေဖွဲ့ထားတာပဲနော်အကြမ်းဆစ်ကောင်စီဘက်ကနေပြီးတော့မှလှုပ်ထားတဲ့ဟာတွေဖွဲ့ထားတာပဲလှုပ်ထားတာပဲကဲခမရတို့အကြမ်းမဆစ်ကောင်စီအုပ်စုနော်ဒီကြက်ခိုင်ကြီးတို့ဘာလို့ဖြုံဖြိုးရင်းအတင်းတို့ဘာလို့ရှိတာပဲကဲတဘာဝကြကြရှင်ပြိုင်လေကဲ NLD ကမဲမတမအုပ်ဆိုရင်တော့မှတဘာဝကြကြနဲ့ဖြေရှင်းလေတဘာဝကြကြနဲ့သွားလေလက်နက်ကင်စရာလို့လားမလိုဘူးတိုင်းမျိုးဖျက်ဆီးသွားတာဘသူတွေဖျက်ဆီးသွားရလဲခမရတို့အကြမ်းမဆစ်ကောင်စီကပဲဖျက်ဆီးနေတာအခုဒီကိစ္စကလက်နက်ကင်စရာကိုမလိုဘူးအကြမ်းဖက်စရာကိုမလိုဘူးခမရတို့အကြမ်းမဆစ်ကောင်စီအာဏာသိမ်းစရာကိုမလိုဘူးခင်ဗျားတို့ကတိမ့်ကျင်လို့ကိုတိမ့်နေတဲ့ပုံစံခင်ဗျားတို့တိမ့်ငါတို့တိမ့်ကျင်လို့ငါတို့တိမ့်နေကွာငါတို့ရှုံးလို့ငါတို့တိမ့်နေကွာဆိုတဲ့ပုံစံမျိုးခင်ဗျားတို့အချို့ချိုးနေတာဥပဒေဆိုတာခင်ဗျားတို့ကလှုပ်ရှားနေတာအဲ့ဒါတွေဒီမကောင်းပါဘူးဘာကြောင့်လဲဆိုတော့အခုကမျိုးဆက်တည်းအားလုံးကဥပဒေအရစနားလည်လာတဲ့ခေတ်ကြီးမှာခင်ဗျားတို့အကြမ်းဖက်စစ်ကောင်စီရဲ့လှုပ်ပုံကန်ပုံတွေအားလုံးကဥပဒေမဲနဲ့လုပ်နေတဲ့ဟာတွေအားလုံးကလက်ခံနိုင်စွမ်းကိုဘယ်သူမှမရှိဘူးနော်အဲ့တော့ NLD မဲရှုံးတယ်ကဲဒီမဲရှုံးတဲ့ကိစ္စကိုခမရဆွဆွဲတယ်ဆိုလို့ရှိရင်လက်နက်ကင်စရာလို့လားခမရတို့အောက်ခြေမှာရှိနေတဲ့စစ်သားတွေကိုပဲပြန်ပြီးခမရတို့အောက်ခြေမှာရှိနေတဲ့ရဲဘော်တွေကိုပဲပြန်ပြီးခမရတို့အောက်ခြေမှာရှိနေတဲ့စစ်သားတွေရဲတွေသူတို့ကိုပြန်ပြီးလိုက်ကဲ NLD ကဒီလိုမျိုးမဲခိုးတယ်ဆိုရင်တော့မှငါတို့လက်နက်ကင်တင်သလားမကင်တင်ဘူးလားကို့အချင်းချင်းကိုအရင်ဆုံးတိုင်ပင်ကြည့်လိုက်အောင်ပြောကြည့်လိုက်အောင်ခမရတို့အချင်းချင်းကိုပဲဒီလက်နက်ကင်တင်သလားမကင်တင်ဘူးလားဆိုတော့ကိုအရင်ဆုံးတိုင်ပင်ကြည့်လိုက်အောင်မတိုင်ပင်မဲ့နဲ့အကြမ်းမဆစ်ကောင်စီမဲအွန်လိုင်းတို့စိုးဝင်းတို့ပြည်တယ်ခင်ဗျားတို့ဇုတ်ကိုအတင်းအထမောက်လှုပ်တဲ့လောက်ကဟာရီယာဒီတိုင်းပြည်ရဲ့ပြည်သူလူထုရဲ့မျက်နှာကိုခင်ဗျားတို့မထောက်ဘူးမြန်မာနိုင်ငံမှာဘာပြဿနာပဲဖြစ်ဖြစ်ခင်ဗျားတို့ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ဆုံးဖြတ်ချက်ချပိုင်권မရှိဘူးခင်ဗျားတို့အကြမ်းမဆစ်ကောင်စီကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ချပိုင်권မရှိဘူးမြန်မာနိုင်ငံမှာဖြစ်ပျက်လာတဲ့ပြဿနာတွေအားလုံးဒီပြည်သူလူထုနဲ့ပဲဆုံးဖြတ်ရမယ်ပြည်သူလူထုနဲ့ပဲတွားရမယ်အကယ်၍ NLD ကမဲခိုးတယ်ဆိုပါစို့မဲခိုးတယ်ဆိုရင်တောင်မှပြည်သူလူထုနဲ့ဖြည့်ရှင်းရမယ်ခင်ဗျားတို့အကြမ်းမဆစ်ကောင်စီပြည်သူလူထုနဲ့မဖြည့်ရှင်းရတာဒီခင်ဗျားတို့ဒီမဟုတ်တာတွေလုပ်ထားလို့ပဲအဲ့တော့အခုအမေစုကခင်ဗျားတို့အမှုတွေထပ်တိုးတယ်ဆိုတာကဥပဒေနဲ့ညီလားမညီဘူးလားဆိုတာထမင်းစားတဲ့သူတိုင်းသိတယ်အခုတော့တမရအခုအမေစုခင်ဗျားတို့အကြမ်းမဆစ်ကောင်စီအုပ်စုတွေအမှုတွေထပ်တိုးတယ်ထပ်တိုးတယ်ဆိုတဲ့ဟာတွေကတခဏလေးအတွင်းမှာပဲကဘာအနှက်မီဒီယာသတင်းဌာနတွေမှာအကုန်လုံးရောက်သွားတယ်အဲ့တော့ခင်ဗျားတို့အကြမ်းမဆစ်ကောင်စီလုတ်တဲ့လုတ်ပုံညီကဘာနဲ့သွားတူနေလဲဆိုလို့ရှင်မဆားရတဲ့အမေလိုက်ပြီးတော့အသိနဲ့ပတ်တာခင်ဗျားတို့မရှက်ဘူးလားခင်ဗျားတို့မှာအရေးချင်းမရှိဘူးချက်ကရင်နဲ့ဖွံ့ဖြိုးရေးအသိနဲ့ခင်ဗျားတို့ဖွဲ့ထားတယ်ဒီချက်ကရင်နဲ့ဖွံ့ဖြိုးရေးအသိကလည်းတကယ်အလုံးမလုံးနိုင်ဘူးတိကနစီဆိုလို့ရှင်ကတ်မယ်ဖားမယ်ရားမယ်မြှောက်မယ်ပင့်မယ်
အသာလေးနဲ့ပဲရှာစားနေတဲ့ကြံ့ခိုင်ရေးဖွံ့ဖြိုးရေးအသင်းတကယ်နိုင်ငံရေးလည်းလုပ်နိုင်တာလည်းမဟုတ်ဘူးနော်အဲအဲ့လိုမျိုးဟာဆိုလို့ရှိရင်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအတိမွေးထားတယ်ကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးအသင်းမှာရှိနေတဲ့နာနာလှမြင့်တို့ဘာလို့ဆိုလို့ရှိရင်အကျွေးတွေအများကြီးတင်တယ်လေကြဲအဲ့ဒီကိစ္စတွေကြတော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကဗေနားလေးမှာဗေနားလေးမှာပြောင်းနေတယ်ခင်ဗျားတို့ကအယံတိတာလို့လဲကိုလူဆိုလို့ရှိရင်ကြိုက်တဲ့လောက်ပြင်မှုကျွလို့အကုန်ဖုံးဖိပေးထားတယ်ဆိုတော့တွေ့ရတယ်မလောက်ပါနဲ့နိုင်ငံတော်ကိုတမတမနဲ့တွားရတယ်မြန်မာနိုင်ငံကိုတမတမနဲ့တွားရတယ်တမတမနီလန်အကြနဲ့တွားရတယ်ခုခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေကနေလုတ်ပုတ်လုတ်ကွက်တွေကိုကျွန်တော်တို့ကြီးလိုက်တဲ့အခါမှာတမယိုးကြမဟုတ်ဘူးခင်ဗျားတို့တွေဒီဒါဟိုတဘာဝမကြတဲ့နီလန်တွေကိုရွေးချယ်ပြီးတော့မှဆုံးဖြတ်ချက်တွေချနေတယ်အဲ့ဒါဒီမလုတ်တင်ဘူးเนาะNLD ကမဲခိုးတယ်ဆိုရင်တော့မှလက်နက်ကင်စရာမလိုဘူး။တဘာဝကြကြနဲ့ခင်ဗျားတို့ပြည်သူလူထုကိုထောက်ခံပွဲကိုပြန်ယူလိုက်။ပြည်သူလူထုထောက်ခံပွဲကိုပြန်ယူရရမယ်။ခင်ဗျားတို့ကအခုကဟို NLD ကိုခင်ဗျားတို့ကမကြည်တဲ့ပွဲနဲ့ NLD ကိုအညှို့အတီထားပြီးပြန်ပြင်းနေတဲ့ပွဲကြီးဖြစ်နေတယ်။အဲ့ဒါကြည့်မကောင်းတဲ့ပွဲ။အဲ့ဒါမလုပ်ရ။ NLD ကိုမကြည်နဲ့လို့ခင်ဗျားတို့ကပြည်သူလူထုကိုအကြမ်းဖက်တယ်ပြည်သူလူထုကိုခမားတို့တွေကနေပေါ်မှာအကြမ်းဖက်ပြီးတော့မှပြည်သူလူထုအနိုင်ကျင့်တယ်တိုင်းပြည်ကိုအနိုင်ကျင့်တယ်ပြည်သူလူထုအနိုင်ကျင့်တယ်မဆုံးရှုံးသင့်မဆုံးရှုံးတဲ့ဟာတွေအကောလုံးခမားတို့လက်အောက်မှာရှိနေတဲ့စစ်သားတွေရဲတွေအားလုံးတန်းစီပြီးဗိုလ်ချုပ်တွေတန်းစီပြီးမေးကြည့်လိုက်ပါငါတို့လက်နက်ကင်တင်တယ်လားမကင်တင်ဘူးလားမေးကြည့်အောင်ကိုလူကိုအရင်မေးကြည့်အောင်ကိုလူကိုကိုအရင်မေးကြည့်ကြဒီ NLDNLD ကမဲမတမာမှုဆိုပြီးတော့မှခင်ဗျားတို့ဆွဆွဲတဲ့ကိစ္စတွေလက်နဲ့ကင်တင်သလားမကင်တင်ဘူးလားဆိုတော့မေးကြည့်ခင်ဗျားတို့အရေးချင်းမရှိဘူးမင်းအောင်လိုင်းစိုးဝင်ပြည်တယ်ခင်ဗျားတို့အရေးချင်းမရှိဘူးအရေးချင်းမရှိဘူးအမှန်တိုင်းပြောပြတာတကယ်အရေးချင်းမရှိတာအရေးချင်းမရှိလို့ခင်ဗျားတို့လက်နဲ့ကင်တာဗျာဒါအပွင့်နဲ့လည်းစုံမဲ့ပြောမယ်ခင်ဗျားတို့အရေးချင်းမရှိလို့လက်နဲ့ကင်တာခင်ဗျားတို့မှဉာဏ်ပညာမြန်မာနိုင်ငံကိုအုပ်ချုပ်တဲ့ဉာဏ်ပညာမရှိလို့ခင်ဗျားတို့လက်နဲ့ကင်တာအကြမ်းဖက်တာနောက်ဆုံးကအဖေကအဲ့ဒါပဲအဲ့ဒါပဲနော်ဒါအမှန်တရားပဲပြီးတော့ NLD မဲရှုံးနေဆိုတဲ့ဟာကြီးကိုအကြောင်းပြပြီးတော့မှကချင်းပြည်နယ်ကိုသွားစော်ကားတယ်ရှမ်းပြည်နယ်ကိုသွားစော်ကားတယ်ကယားပြည်နယ်ကိုသွားစော်ကားတယ်မွန်ပြည်နယ်သွားစော်ကားတယ်တနင်္သာရီတိုင်းဒေသကိုခင်ဗျားတို့သွားစော်ကားတယ်ရန်ကုန်တိုင်းသွားစော်ကားတယ်နော်မန္တလေးတိုင်းကိုခင်ဗျားတို့သွားစော်ကားတယ်မော်လမြိုင်သွားမုံရောင်သွားစော်ကားတယ်ခင်ဗျားတို့တွေကကဲ NLD ရမဲခိုးတာနဲ့တိုင်းနယ်ပြည်နယ်14ခုလုံးကိုခင်ဗျားတို့သွားပြီးအကြံဖတ်တာနဲ့ဘာဆိုင်လဲဘာ၄ဆိုင်လဲအုံနောက်ကိုရှိကြရဲ့လားခင်ဗျားတို့တတ်သိရှိလို့ရှင်ပြည်သူထောက်ခံပွဲလုပ်လေပြည်သူထောက်ခံပွဲလုပ်စမ်းပါပြည်သူတော်မှတတိုင်းပြည်လုံးလမ်းမပေါ်တက်ပြီးတော့မှဟိုဒီဟောင်းပြတာပဲခင်ဗျားတို့လည်းအဲ့ဒီနေ့တိုင်းပဲလုပ်လေတမတမရှင်းပြရင်လေဘာဖြစ်လို့အဲ့ဒီလက်နက်အားကိုးပြီးတော့မှခင်ဗျားတို့လောက်ရတာလဲပါလေလက်နဲ့မှကိစ္စပြီးမယ်ဆိုတဲ့ကိစ္စလားရတယ်ပြည်သူကလည်းလက်နဲ့နဲ့ပြီးပေးလိမ့်မယ်ခင်ဗျားတို့ခင်ဗျားတို့ကစိန်ခေါ်ထားတယ်ဒီတိုက်ပွဲကိုလုံးဝကိုပြည်သူကလည်းနောက်ဆုံးမှာမဟုတ်ဘူးခင်ဗျားတို့စိန်ခေါ်မှာတော့ပြည်သူကလည်းကမ္ဘာအဆင့်ကိုတတ်ထားပြီးသားကမ္ဘာဥရိနဲ့တတ်ထားပြီးသားအခုဖမ်းထားတဲ့ NLD နိုင်ငံရေးတမားတဲ့အားလုံးဖမ်းထားတာဒီလေခင်ဗျားတို့ဒါအပူရည်ပဲပြည်သူကနောက်ဆုံးမှာမဟုတ်ဘူးဖမ်းခံရတဲ့နိုင်ငံရေးတမားတွေကလည်းလုံးဝကိုဇွဲမလျှော့ကြဘူးအဲ့တော့အပြင်မှာရှိနေတဲ့ပြည်သူကလည်းဇွဲမလျှော့ဘဲနဲ့ဒီပွဲကိုအဆုံးထိသွားလိမ့်မယ်။ကဲတတိရှိလို့ရှိရင်ဆက်တက်ကြတာပေါ့။ဟုတ်တယ်မလား။တတိရှိရင်ဆက်တက်ကြတာပေါ့။ဆက်ပြီးတော့မှသွားကြတာပေါ့။ဘာလို့ဆိုခင်ဗျားတို့အကြမ်းမဆစ်ကောင်စီကရုပ်မာတာတွေကများလာတယ်။တိကနဲ့ဆိုလို့ရှိရင်အမေစုကိုခင်ဗျားတို့ကအမှုလေးတွေထက်ထက်တိုးတယ်။အမှုလေးတွေထက်ထက်တိုးတယ်။ဘာလဲအမေစုကိုပဲခင်ဗျားတို့ကလှုပ်ရှားစရာရှိတော့တာလား။စောက်စင်မရှိတဲ့ကောင်တွေဖြေးစားကြတယ်။အဆင့်အတန်းမရှိတဲ့ကောင်တွေဖြေးစားကြတယ်။ဖြေးလေဘာလဲအမေစုပဲမင်းတို့အမှုတွေတက်ပြီးတော့မှဒီစားပေါက်ပဲရှိတော့တာလားဒီအမျိုးသမီးကိုပဲမင်းတို့အဖေတွေရှာတာဒါတွေပဲရှိတော့တာလားကဲစဉ်းစားဘာလဲမင်းတို့ကဘာမှမရှိတော့ဘူးလားအရေးချင်းမရှိလို့မင်းတို့အမျိုးသမီးတယောက်ကိုပတ်ပြီးတော့မှအမှုတွေထိုက်လိုက်ထိုင်ဆွဲနေတာအဲ့ဒါစောက်စင်မရှိဘူးလို့ခေါ်တယ်အစင်တားမရှိဘူးလို့ခေါ်တယ်အောက်တန်းကြတယ်လို့ခေါ်တယ်အန်အဒီမဲမဲတမအောင်ဆိုလို့ရှိရင်မင်းတို့လက်နက်ကင်စရာမလိုဘူးတပါတဘာဝလျောက်လက်မောက်ထွက်လိုက်ကြပြည်သူထောက်ခံပွဲလုပ်လေလက်နက်ကင်စရာမလိုဘူးကင်စရာအကြောင်းလည်းမရှိဘူးအေးလက်နက်ကင်နေဆိုကြတော့မင်းတို့တွေဒီလုံးဝကိုအစ်င့်တာမရှိလို့လက်နက်ကင်တာ
ပြည်နယ်နဲ့တိုင်း14ခုလုံးကို NLD မဲကိစ္စနဲ့အကြောင်းပြပြီးတော့မှလိုက်ပြီးတိုက်ပြီးစော်ကားတာတွေလိုက်ပြီးတော့မှမင်းတို့တွေဒီလိုက်ပစ်ခတ်တာတွေအစားလုံးဝအဲ့ဒါတွေမင်းတို့တွေဒီဥပဒေနဲ့မညီဘူးလို့ဥပဒေနဲ့မညီဘူးဗျောင်းလောက်တာဒီကောင်တွေကဗျောင်းလောက်တာအဲ့ဒါကြောင့်လက်နဲ့ကင်စရာမလိုတဲ့မြန်မာနိုင်ငံကြီးကိုလက်နဲ့ကင်ပြီးတော့မှပြောတယ်ဆိုရောကမင်းတို့လုံးဝအယေချင်းမရှိဘူးမင်းတို့အကြမ်းမဲ့စစ်ကောင်စီအုပ်စုတွေလုံးဝအယေချင်းမရှိဘူးကိုယ့်အဆင့်ကိုတည်ကြပါကိုယ့်အဆင့်တန်းကိုတည်အဲ့ဒီမဲလိမ့်နေဆိုလို့ချင်းတတ်သိရှိမင်းတို့ချက်ချင်းပြည့်ပြည့်ရှင်းလိုက်လေပြည်သူထောက်ခံပွဲကိုမင်းတို့ပြန်လုပ်လေအဲ့ဒီကတော့နောက်ဆုံးမှာမဟုတ်ဘူး तू ကသူဆက်သွားမှာပဲသူ့ရဲ့ရတ္တိကြိဥတီကြိတွေသူတို့ဆက်သွားမှာပဲဘာကြောင့်လဲတကယ်လဲပြည်သူလူထုဝုတ်ဝက်ခွဲအားပေးကြတာလေအေးအဲ့လိုမျိုးအားပေးမှုခံရအောင်လို့မင်းတို့ကြံ့ခိုင်နေဖို့မျိုးရေးတင်ရဘာကြိုးစားပြလို့လဲလမ်းတရားတော်မှာဖျောက်အောင်မဖောက်တတ်တဲ့ကောင်တွေကနိုင်ငံနာတယ်လူမျိုးတွေနာတယ်အချိန်ကုန်တယ်တိုင်းပြည်ဘန္တာတွေအခုဆုံးရှုံးတယ်လက်နက်ကင်စရာမလိုဘူးအခုလဲနေတို့ဖြည့်ရှင်းနေတဲ့ကိစ္စတွေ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 ဆိုတာဘာအထိပ္ပယ်မှမရှိဘူးအထိပ္ပယ်မဲ့တိတိကြီးနဲ့မျက်နှာကြောင်တိုက်တာမှန်တယ်အခုတို့အချင်းအကျက်ရောက်ပြီဆိုအမေစုအမှုတွေထပ်တိုးတယ်အချင်းအကျက်ထပ်ရောက်တယ်အမေစုထပ်ပြီးအမှုတိုးတယ်အချင်းအကျက်ထပ်ရောက်တယ်အမေစုထပ်ကဲနေတို့လှုပ်ရှားစရာကောင်းပြီလားကွာဒီအမျိုးသမီးကိုဗန်းပြပြီးမင်းတို့မင်းအောင်လိုက်စိုးဝင်ပြည်တယ်တန်းရွှေတိန်ခင်ညွန့်နေမင်းတို့လှုပ်ရှားစရာကောင်းပြီလားဒီအမျိုးသမီးကိုပဲမင်းတို့ပတ်ပြီးတော့မှမင်းတို့ရန်နေရှာနေကြတယ်အမှုတွေတက်ဆွဲနေကြတယ်အရေးချင်းမရှိလို့မင်းတို့အဆင့်တန်းမရှိလို့မင်းတို့လုံနေတာဒီကိစ္စကိစ္စ NLD မဲခိုးတယ်ဆိုတဲ့ကိစ္စကနေသူတို့အဲ့လိုဆွတ်ဆွဲပြီးစတာနော်စတာနော်တဘာဝကြကြပဲဖြေရှင်းပါလက်နဲ့ကင်စရာမလိုဘူးမင်းတို့လည်းလမ်းပေါ်ထွက်လိုက်ပြည်သူလူထုထောက်ခံမှုလို့ပြည်သူလူထုထောက်ခံမှုတစ်စက်မှတော့မရပဲနဲ့အတင်းအဓမ္မလိုက်ပြီးတော့မှအာဏာလိုက်သိမ်းတာမရှိမင်းတို့တကယ်ကိုမျက်နှာပြောင်တိုက်လို့ ਨੇ မြန်မာနိုင်ငံမှာအဲ့မလုံနဲ့အေးမင်းတို့ဒီလိုမျိုးစော်ကားနဲ့အတွက်ကြောင့်မင်းတို့ရဲ့အဖွဲ့အစည်းပဲပျောက်သွားလိမ့်မယ်မင်းတို့အဖွဲ့အစည်းပဲပျောက်သွားလိမ့်မယ်ဘာကြောင့်လဲဆိုတာအတွင်းလူကအပြင်လူကအကုန်လုံးကသဘောပေါက်နေပြီမင်းတို့ရဲ့အုတ်ချုပ်မှုကိုလည်းမင်းတို့အတွင်းလူတွေကသဘောပေါက်နေပြီမင်းတို့ရဲ့အုံနောက်မရှိတဲ့အဆုံးဖြတ်ချက်တွေကိုမင်းတို့အတွင်းလူတွေကဆဖယဲသီးတွေကဆသဘောပေါက်နေတဲ့ကောင်တွေဒုံငင်းဖြစ်နေပြီအခုဒီခေတ်ကြီးကအခုကမြန်မာနိုင်ငံမှာဘာဖြစ်နေရလဲဆိုတော့ဒီအကြမ်းမက်စစ်ကောင်စီနဲ့အာဏာရှင်တစုရဲ့ဂုတ်သွေးဆုပ်မှုပြဿနာအဲ့ဒီဟာတွေကပို့ပြီးတော့ကြီးဆိုးလာတာအဲ့ဒါတွေကပို့ပြီးတော့ကြီးဆိုးလာတာနိုင်ငံနာတယ်အရေးချင်းရှိလားဆိုစောက်တစက်မှအရေးချင်းမရှိဘူးခေကနဆိုဒီအမျိုးသမီးကိုပဲခေကနဆိုဒီအမျိုးသမီးကိုပဲပတ်ပြီးအဖြေချတယ်မင်းတို့ဘာလို့စားတက်လဲမင်းအောင်လိုက်ဘာလို့စားတက်လဲစိုးဝင်မင်းတို့ဘာလို့စားတက်လဲဟမ်ဘာလို့စားတက်လဲထတ်တို့လားမင်းတို့စစ်သားတွေပဲအများကြီးတေသွားလိမ့်မယ်မင်းတို့အကြမ်းမက်စစ်ကောင်စီအုပ်စုပဲလွင့်သွားလိမ့်မယ်ထတ်တိုးလိုက်အဲ့လိုပဲမင်းတို့ရုပ်မာနေလိုက်မင်းတို့လက်နက်ကင်တဲ့ကောင်တွေမင်းတို့လက်နက်နဲ့ဘဝပြီးသွားလိမ့်မယ်မကြည့်နေပါမင်းတို့လက်နက်မှကြိုက်တဲ့ပုံကိုယ်တွေတတိုင်းပြည်လုံးမင်းတို့လက်နက်နဲ့အကုန်ဝိုင်းစော်ကြလိမ့်မယ်တတိုင်းပြည်လုံးမင်းတို့အကြမ်းမက်စစ်ကောင်စီလက်နက်နဲ့အကုန်ဝိုင်းပြင်းကြလိမ့်မယ်ဒီပွဲကဘာကြောင့်လဲဆိုမင်းတို့လက်နက်ကိုပဲမင်းတို့ကအဲ့ဒီလက်နက်ကိုအာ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 ကိုပဲဖြစ်နေမင်းတို့တတိုင်းပြည်လုံးမင်းတို့ဝိုင်းစော်ခံရလိမ့်မယ်တတိုင်းပြည်လုံးစော်ကြလိမ့်မယ်ခုနေမီကျူးလွန်နေတာမဲကိစ္စမဲကိစ္စပဲအဲ့မဲကိစ္စကိုနေမီကျူးလွန်ပြီးတော့ချနေကြတာအာဖြစ်တဲ့လားမဖြစ်တဲ့ဘူးလားဆိုတာအဲ့ဒါပဲစဉ်းစားပါအဲ့တော့အခုပလဲမှာခွေးအလောင်းတွေပုံနေပြီပုံပါပဲအကုတ်ဝိုင်းပြင်းကြမှာကိုရေးအဲ့ဒါတော့ပုံကြမှာပဲသူတို့ခွေးလောင်းနေပုံမှာပဲဘာကြောင့်လဲဆိုတော့သူတို့ရဲ့စုံမြတ်ချက်တွေကဒါဒီကိစ္စတွေ NLD ဖြစ်ပြနေတဲ့ကိစ္စတွေအားလုံးကလက်နက်ကင်စရာမလိုဘူးသူတို့လက်နက်ကင်နေဆိုတာအရေးချင်းမရှိလို့သူတို့မွေးထားတဲ့ကြံ့ကင်ကြီးနဲ့ဖုံပြွေးအတင်းရလဲဆောက်လို့ဆောက်ကင်ဘာမှမလုပ်တတ်ဘူးခိုးမယ်စားမယ်ဝက်မယ်ပေါက်မယ်နှံ့မယ်ဒါတွေပဲအဲ့တော့အဲ့ဒီအတိုင်းပဲသူတို့ကရွေးချယ်ခဲ့တာဖြစ်တဲ့အတွက်ကြောင့်သူတို့မွေးထားတဲ့ကြံ့ကင်နဲ့ဖုံပြွေးအတင်းရကောင်းနေရလဲဆောက်တော့လဲတည်းကြီးပဲဘာမှတုံဆလို့ရတဲ့ဟာတွေမဟုတ်ဘူး။သူတို့လူအရေးချင်းမရှိဘူး။သူတို့လူအလုံးမလုံဘူး။သူတို့လူအရေးချင်းမရှိသူတို့လူအလုံးမလုံတဲ့ကိစ္စတွေကြတော့သူတို့ကမတိကျွချွန်လုပ်ထားတယ်။နန္ဒလာမြတ်စောက်ကျွေးကိုမဆက်တာ။ညတ်တပြောင်ဦးနဲ့ NLD 9နှစ်တတ်တာမှာနန္ဒလာမြတ်ကြန့်ခိုင်နေဖုံပြွေးအတင်းကနန္ဒလာမြတ်
စောက်ကျွေးကိုမဆက်သေးတာဒီနေ့ဒီချိန်ထိအမျက်နှာပြောင်တက်ပြီးအနိုင်ကျင့်တာအခုတို့တရားစီရင်တဲ့စီရင်ချက်တွေစီရင်ချက်တွေဒီတရားမဝင်ဘူးဘောင်လည်းမဝင်ဘူးအတိတ်ပဲလည်းမရှိဘူးဒါပါပဲနော်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်တွေတရားရုံးတွေအချိန်ကုန်တယ်တရားသူကြီးတွေအချိန်ကုန်တယ်ယုံချင်းတွေအချိန်ကုန်တယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေဒီအချိန်ဖြုံးတယ်လူရင်အားဖြုံးတယ်နိုင်ငံဘဏ္ဍာဖြုံးတယ်ကဲဒီကိစ္စတွေခင်ဗျားတို့ဘယ်လိုရှင်းမလဲခင်ဗျားတို့အကြမ်းမဲ့စစ်ကောင်တွေဖြုံးခဲ့တဲ့ဟာတွေကဲခင်ဗျားတို့အချိန်တွေဖြုံးခဲ့တယ်နိုင်ငံရဲ့လုပ်အားတွေဖြုံးခဲ့တယ်နော်ခင်ဗျားတို့ဖြုံးတီးပြစ်တဲ့ကိစ္စတွေအားလုံးဒီမျိုးဥတော်နိုင်မှာအများကြီးရှိတယ်အများကြီးရှိတယ်အများကြီးဒါမှမပြောရမယ်မပြောလို့မရဘူးပြောတဲ့ပြောထိုက်တဲ့ဟာကိုကျွန်တော်ကပြောရမှာပဲပြောရပြောရဲရမယ်ပြောရဲရမယ်ဒီကိစ္စတွေကသူတို့အလဟတ်တဒီလိုမျိုးကြီးအတိတ်ပဲမရှိတဲ့ကိစ္စတွေလုပ်နေတဲ့ဟာတွေကိုတော့ဘယ်သူမှရပ်တန့်ထားလို့ရမှာမဟုတ်ဘူးအချိန်ဖြုံးနေအဲ့တော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတည်အကုန်လုံးလက်နက်ကိုပဲကြိုက်တဲ့အတွက်ကြောင့်အဲ့ဒီလက်နက်ကြီးအောက်မှာပဲခင်ဗျားတို့အောက်ခြေရာရှိနေတဲ့အတွေးခေါ်တော်တော်နေနေတဲ့ခင်ဗျားတို့စစ်သားတွေလည်းအတုံယုံအများကြီးဒီထက်မကတေးကြနိုင်မယ်ပြည်သူကနောက်ဆုတ်သွားမှာမဟုတ်ဘူးဟုတ်ပြီလား